ရိုင်းမြို့နယ်ရေတံခေါင်းကျေးရွာအုပ်စုအုပ်ချုပ်ရေးမှုစီကလည်းကိုဗစ်ကာလမှာနိုင်ငံတော်ကထောက်ပံ့တဲ့စီရင်ကြည့်ရှုဖို့တောင်းခံခဲ့တဲ့ရွာသားသုံးဦးကိုဝတီးအားနောက်ဆက်မှုအပါအဝင်ပုံမှန်သုံးဦးနဲ့အမှုဖွင့်ခံထားရတယ်လို့အမှုဖွင့်ခံထားရသူတွေကပြောပါတယ်ရေတံခေါင်းကျေးရွာမှာအိမ်တော်စုရှိရသူရှိပါတယ်အဲ့ဒီရှိရကျော်တွေကထောက်ပံ့ခြင်းရရှိမဲ့အိမ်တော်စုခုနှစ်ရာကျော်ရှ
စင်းစရာပြခိုင်းမှုရာမေးတာကို तू ကမပြနိုင်ပဲပြောပြီးတော့ကျွန်တော်တို့နောက်တည့်ရဒီချင်းချောက်တယ်ဆဲတယ်ဝိတရားနှောက်ရက်တယ်ဆိုပြီးတော့ကျွန်တော်တို့၃ယောက်အခုပုဂ္ဂရာကတိုင်ထားပါတယ်အခုမနေ့ကကျွန်တော်တို့ရေစကန်အမှတ်1ရေစကန်သွားပြီးတော့အာမကန်လှုပ်ထားပါတယ်ခင်ဗျာနိုင်ငံတော်ကနေကိုဗစ်ထောက်ပံ့ခြင်း၄ချိန်ပေးရမှာကျေးရောက်အုပ်စုအုပ်ချုပ်ရေးမှုကဖျက်တောက်တာတွေရှိတဲ့အတွက်အပြည့်အဝမရရှိခဲ့ဘူးလို့သိရပါတယ်။မှဆန်စီ၅မျိုးဝေပါတယ်။အဲ့ဒါလည်းခြေကံလူတန်းစားလက်လုံးလက်စားဒီနေ့လုံးမှဒီနေ့စားဆိုပြီးတော့ဝေခဲ့ပါတယ်။ဒါပေမဲ့အဲ့ဒါကြီးလည်းအပြည့်စုံခဲ့ပါဘူး။သူပတ်ဆံရှိတဲ့လူတွေလည်းရခဲ့ပါတယ်။တကယ်မရှိတဲ့လူတွေကြတော့မရခဲ့ပါဘူး။အဲဒုတိယ1000ခွဲဝေပြန်တော့လည်းအဲ့ဒီနီးတူပါပဲ။တကယ်စည်ရင်လာပြီးတော့လည်းဥက္ကရာပြန်လွတ်ပါတယ်။ကျွန်တော်တို့ကတိုက်ရှိတယ်ကျွန်တော်တို့ကတောင်သူတွေလဲနှွားရှိတယ်ဆိုပြီးတော့ပြန်လုတ်ခဲ့ပါတယ်190ကျော်ကမရခဲ့ပါဘူးအိမ်တော်သူဇေယျမှတ်ပုံတင်ရှိရတာနဲ့စီးရင်ပေးရတာနဲ့မရခဲ့ပါဘူးကိုဗစ်ထောက်ပံ့ခြင်းအပြည့်အဝမရရှိလာတဲ့ပတ်သက်ပြီးရမိရဖတွေကစီးရင်ရှင်းလန်းလုတ်ခိုင်းပေမဲ့အုပ်စုအုပ်ချုပ်ရေးမှုကမရှင်းပေးခဲ့ဘူးလို့ရမိရဖတူကပြောပါတယ်ဟိုကလုံးဝမှဖျပြတာလဲဒီဟာပဲဆန်ရတာဘလောက်ရတယ်ဆိုပြောလဲအပိုင်မပြနိုင်ဘူးပြအောင်လုံးဝမပြဘူးအဲ့ငွေဘလောက်ချပေးတယ်ငွေမဘလောက်ချပေးတယ်ဆိုတာလည်းလုံးဝမပြောနိုင်ပါဘူးအဲ့တော့ရေလျောင်းလို့မို့ရုပ်ကလိုက်ပြီးဖြည့်ရှင်းပါတယ်ဒါပေမဲ့ तू ကအဖြည့်ရှင်းမခံအရက်မိပါတယ်ရေတင်းကောင်းကလည်းအကုန်ပါပါတယ်ဒီမျိုးမိတာတမျိုးမှမပြောနိုင်ပါဘူးအဲ့ဒါတို့ရက်မိပါအတိပဲအဲ့တော့ရေတင်းကောင်းရက်မိပါလေးလည်း၄ခုစလုံးပါပါတယ်ပြောနေဆိုတော့၅ခုအုပ်စုမှာအဲ့လုံးဝမှချမပြနိုင်ပါဘူးအခုဆွဆွဲပြောဆိုလာရင်လည်းပတ်သက်ပြီးကျေးရောအုပ်စုအုပ်ချုပ်ရေးမှုကအခုလိုပြန်လဲတုံ့ပြန်ပြောဆိုပါတယ်အဲရှင်းတိခုံရှိတာကျွန်တော်တင်ပေးတာ9ရှိတင်ပေးတာအဲ့တော့ကြံတဲ့လူတွေကဟိုတစ်ခါနှစ်ခါမကနေရွာကြီးရဲ့လုပ်ငန်းစောတွေဆင်မပြေမှာဆုလူဆိုပြီးရမရဖားတွေကလည်းစီဝီဆုံးနေတဲ့ရွာအေးစင်းဖြစ်သွားလို့ဆိုပြီးတော့လုံးလုံးမရတဲ့လူ2000ရာဘူးတဲ့လူတွေက1000ခွဲဆိုပြီးဂျင်းလိုက်ဝင်တဲ့ခါကျဂျင်းနဲ့လက်မထိုးကြပါအဲ့လိုလက်မထိုးတဲ့ခါကျမှသူတို့ကသင်ပြရမူရင်ကြည့်ကြပါတယ်ဆိုပြီးကျွန်တော်တို့တောင်းတယ်အဲအဲဒီကုကြုံမှုတို့ခွဲရတောင်းတဲ့ခါကျကျွန်တော်တို့ကဟိုစီဝေးဒီနာဒီဝေးပြီးတဲ့အတိုင်းဒါစီဝေးလို့ရမ်းရက်ဖားတွေနဲ့ရိုင်းမှုတဲ့စီဝေးခေါ်ဝေးရင်းရှင်းတဲ့နေရှင်းပြပြီးမှကျွန်တော်တို့အများကြီးအောင်ပြမှာလေအဲအဲ့လိုပုံစံမျိုးခင်ကိုသူတို့ကကျွန်တော်တို့ကိုစင်းစရာတွေဇွတ်ကြည့်ပြီးတော့ရမ်းရက်ဖားတွေကစီဝေးတော့မဆသေးစီဝေးတဲ့အောင်ကြောင့်လက်မှတ်တွေတော့လူတော့အကုန်လုံးမထိုးရသေးပြဿနာဖြစ်အဲ့လိုကြီးဖြစ်သွားတဲ့ခါကျကျွန်တော်ကအဲ့ဒီစီဝေးဆုံးရချက်အမမလို့လည်းအောင်စီဝေးလည်းမလို့သူတို့တည်နေတယ်ကိုသူတို့တပ်ပေါ်နေရတဲ့ဗီဒီယိုရဲ့နဲ့လောက်တဲ့ခါကျကျွန်တော်ကအဲ့ဒါဆိုင်ပိုင်းလုံးသွားရတာလေကျွန်တော်လုံးကားလေခိုးတယ်လေဆွဆွဲတယ်အဲဆွဲတဲ့ခါကျကျွန်တော်ကအဲ့ကြတော့သူတို့ပြောတာဒီကအဲ့ရှင်းနှန်းလုပ်နေချိန်မှာကျွန်တော်ငြင်းခံနေတယ်ငြင်းခံပြီးကျွန်တော်ပြီးကြမှာကျွန်တော်တောင်းဝန်တရားနောက်ရှက်မှုဆိုကျွန်တော်အမှုခွင့်တယ်ကိုဗစ်ထောက်ပံ့ခြင်းအပြည့်အဝမရရှိလို့တန်ကြားကြရတဲ့ပတ်သက်ပြီးစုံကုံဘွက်စစ်ဆေးတာကိုဩဂုတ်လ26ရက်နေ့ကတန်ကြားသူတွေကိုစစ်ဆေးနေပြီးဒီနေ့မှာအုပ်စုအုပ်ချုပ်ရေးမှုကိုစစ်ဆေးနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါ